ပြင်းထန်တဲ့နှင်းမုန်တိုင်းကြောင့်နီဘောနိုင်ငံရှိဂါဇာတောင်ပေါ်မှာတည်ဆုံသွားတဲ့တောင်တပ်သမား9ဦးရဲ့အလောင်းတွေကိုကယ်ဆယ်ရေးအဖွဲ့ကဒီကနေ့မှပြန်လည်ရှာတွေ့သွားပြီဖြစ်ပါတယ်။တောင်ကိုရီးယားတောင်တပ်အဖွဲ့စကန်ချသွားရနေရာမှာလမ်းပြ4ဦးကိုရဟတ်ရင်နဲ့ချခဲ့ပြီးအလောင်းတွေကိုရှာဖွေခဲ့ကြတာဖြစ်ပါတယ်။နှင်းမုန်တိုင်းကြောင့်တည်ဆုံသွားတဲ့တောင်တပ်သမားတစ်ဖွဲ့လုံးရဲ့အလောင်းတွေဟာမီတာ500အကွာထိပြန့်ကျဲနေခဲ့ကအဲ့ဒီနေရာကိုကယ်ဆယ်ရေးအဖွဲ့ကအော်တိုဘားလ73ရက်နေ့ကအရောက်သွားဖို့ကြိုးပမ်းခဲ့ကြပေမဲ့လေပြင်းတိုက်ခတ်မှုတွေကြောင့်အဟန့်အားဖြစ်ခဲ့ရပါတယ်။တည်ဆုံသွားတဲ့တောင်တက်လေးလိုက်ရဲ့အဖွဲ့ကိုဦးဆောင်သွားသူကတဘာရစ်တောင်ကိုရီးယားတောင်တက်သမားကင်ဂျင်ဟွန်းဆိုသူဖြစ်ပြီး၎င်းဟာအောက်ဆီဂျင်အပို့အသုံးမပြုဘဲကမ္ဘာအမြင့်ဆုံးတောင်14ခုကိုတက်ရောက်ခဲ့သူလို့သိရပါတယ်။တောင်ထွက်ကျန်းကျင်သူတွေကတော့အဲ့ဒီလိုအတွေ့အကြုံရှိတဲ့တောင်တက်အဖွဲ့ဟာအမြင့် 3500 မီတာဝန်းကျင်တောင်ကြီးစခန်းမှာရှိနေလျက်နဲ့ဘာလို့ဒီလောက်ထိဆူဆူဝါးဝါးဖြစ်ခဲ့တယ်လဲဆိုတာကိုစဉ်းစားရခက်နေကြပြီးများသောအားဖြင့်အဲ့ဒီလောက်အမြင့်မှာအဲ့ဒီလိုလေပြင်းမျိုးကြုံရလိမ့်မရှိဘူးလို့ကယ်ဆယ်ရေးမှာပါဝင်တဲ့အရေးပေါ်ကူညီရေးအဖွဲ့ Global Rescue ကပြောပါတယ်။တောင်တက်အဖွဲ့မှာတောင်ကိုရီးယားနိုင်ငံသား9ဦးနဲ့နီဘောလန်ပြ4ဦးပါဝင်ပြီး6ဦးမြောက်တောင်ကိုရီးယားနိုင်ငံသားကတော့ကျန်းမာရေးကြောင့်အနေပိုင်းကရွာတရာမှာကျန်နေခဲ့တာဖြစ်ပါတယ်။